အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဗီရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာနောက်တင်မြဟောဆန်းမယားကိုအမြဲတမ်းဆက်လက်နားဆင်နိုင်ရန်အတွက်လည်း like and share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမေစီချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရေးကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲတနင်္ဂနွေသားသမီးမိတ်ဆွေများအလုတ်ကင်ကိုစတင်ပြီးတော့ကြည်ပါမယ်တနင်္ဂနွေသားသမီးတွေအလုတ်ကင်နဲ့ပတ်သက်ပြီးတော့အစဉ်ပြေမေးဘာလေးပဲလှုပ်လိုက်လှုပ်လိုက်မိမိလှုပ်လိုက်တဲ့အရာအားလုံးဟာရည်ရွယ်ချက်ကလေးတွေကောင်းနေပြီးတော့ရည်မှန်းချက်ကလေးတွေအောင်မြင်မေလို့လည်းတွေ့ရပါတယ်ရောင်းဝယ်တဲ့ပတ်သက်ရေးလည်းပဲရောင်းပန်းဝယ်ပန်းတွေပွင့်လိုက်ပြီနောက်တစ်ခုကငွေကြီးနဲ့ပတ်သက်ပြီးတော့ကုညီမဲ့သူဆောင်မဲ့သူတွေထောက်ပံ့ပေးမဲ့သူတွေပေါ်ပေါက်လာမယ်လို့လည်းတွေ့ရပါတယ်စီးစီဥစ္စာရွှေငွေရတနာနဲ့ပတ်သက်ပြီးတော့တိုးပွားလာမယ်မိမိမှာငွေကြီးနဲ့ပတ်သက်ပြီးတော့တခုခုပေါ့နော်ကိုရင်းနှီးမြှုပ်နှံထားတယ်အဲ့ဒီရင်းနှီးမြှုပ်နှံထားတဲ့အရာတွေဟာဒီ28ရက်နေရနေပြီးတော့6လပိုင်း3ရက်နေအထိတပတ်တာလေးကိုကြည့်လိုက်တဲ့အခါမှာရင်းနှီးမြှုပ်နှံထားတဲ့အရာလေးတွေအကျိုးမြတ်ပြန်စံစားရမယ်ခံစားရမယ်ရရှိမယ်ပိုင်ဆိုင်စေမယ်ဘာလေးပဲဖြစ်ဖြစ်ထပ်ပြီးတော့မှကိုပို့ပို့ပြီးတော့မှထပ်ပြီးတော့မှဝင်လာတဲ့အရာအကျိုးမြတ်ကလေးတွေပို့ပြီးတော့ရရှိလာတာဒါမျိုးလေးတွေကိုကြုံတွေ့ရမယ်လို့တွေ့ရပါတယ်မိတ်ဆွေကံဆရာသမားကံအရန်ကောင်းပါတယ်တနင်္ဂနွေသားသမီးတွေပညာရေးနဲ့ပတ်သက်ပြီးတော့လည်းအထူးကံကောင်းနေတယ်ဒီအချိန်မှာကိုကပြည်တွင်းပဲဖြစ်ဖြစ်ပြည်ပပဲဖြစ်ဖြစ်ပညာရေးနဲ့ပတ်သက်ပြီးတော့သင်ကြားဖို့အတွက်ကိုစူးစမ်းနေတဲ့တနင်္ဂနွေသားသမီးဆိုရင်ပညာနဲ့ပတ်သက်ပြီးတော့မှအထူးကံကောင်းနေလှုပ်ဆောင်ချက်တွေအောင်မြင်ပြီရည်ရွယ်ချက်တွေအောင်မြင်ပြီပညာရက်ကိုအကြောင်းပြုပြီးတော့လှုပ်နေတဲ့မိတ်ဆွေတွေဆိုရင်လည်းပဲကိုဘာလေးပဲလှုပ်လိုက်လမ်းတဲ့နေမယ်ကုညီမဲ့သူတွေလည်းပေါ်လာမယ်ပံ့ပိုးမဲ့သူတွေလည်းပေါ်လာမယ်လို့တွေ့ရပါတယ်အင်ကိစ္စအကြီးကြီးတွေနဲ့ပတ်သက်ပြီးတော့အဆအဆအရာရာအကြီးကြီးတွေကိုလည်းပဲကိုကနောက်ဆန်တင်းစီအောင်မလုပ်ဘူးအကြီးကြီးတွေစီကနေပြီးတော့မှမိမိကိုကူညီမှုဖေးမမှုထောက်ပံ့မှုဆိုတဲ့အရာလေးလည်းပဲတွေ့ရတယ်နောက်တစ်ခုကကြတော့အကြီးကြီးတွေကနေပြီးတော့မှကိုဘာလုပ်ချင်လဲလုပ်ချင်တဲ့အရာလေးကိုအရင်အထက်ပို့ပြီးတော့ဂယုတဆိုင်ရှိလာတာမျိုးလေးလည်းပဲကြုံရတတ်ပါတယ်အောက်လက်ငယ်သားကံအရန်ကောင်းတယ်အောက်လက်ငယ်သားတွေရဲ့အကူအညီကောင်းရမယ်အောက်လက်ငယ်သားတွေနဲ့ကိုကလုပ်ငန်းတွဲလုပ်ဖို့အတွက်ကိုရည်ရွယ်ထားတယ်ဆိုရင်ကံလန်းထားတယ်ဆိုရင်ဒီဘက်ထဲမှာအဆင်ပြေပြီအောင်မြင်ပြီလို့လည်းတွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့ရန်အနေကိုကြည့်လိုက်တဲ့အခါမှာမိမိမှာအပြိုင်အဆိုင်လေးတွေရှိနေတယ်ဘာလေးပဲဖြစ်ဖြစ်လှုပ်လိုက်တဲ့နေရာတိုင်းမှာကိုကထူးချွန်နေတယ်ကိုကထက်မြက်နေတယ်အဲ့ဒီထူးချွန်နေတယ်ထက်မြက်နေတဲ့အပေါ်မှာမနာလိုတဲ့သူနောက်ပြီးတော့ဘာပဲဖြစ်ဖြစ်ရည်ရွယ်ကိုကတခုခုရည်ရွယ်လိုက်ပြီဆိုရင်အဲ့ရည်ရွယ်ချက်ကိုကပြည့်ရပြည့်လုပ်မဲ့သူအဲ့လိုမျိုးလေးတွေအဖြတ်ကလေးတွေဝင်လာဖို့ရှိတယ်ဒါကြောင့်တနင်္ဂနွေသားသမီးတွေကခဏတာလေးဒေါသကိုထိမ့်မယ်စိတ်ရှည်မယ်သီးခံမယ်ဒါဆိုရင်အောင်မြင်မှုကမိမိရဲ့လက်တကမ်းလေးမှာရှိနေပါပြီတနင်္ဂနွေသားသမီးရဲ့အခြေခံကြည့်လိုက်တဲ့အခါမှာဒီအချိန်မှာတခုခုရဲ့ချုပ်ကင်မှုအခြေအနေနဲ့ပတ်သက်ပြီးဆိုရင်ဥပမာကိုချစ်သူရဲ့မိဘဆွေမျိုးအတိုင်းဝိုင်းညီကိုမောင်နှမအဲ့ဒီလိုမျိုးတွေကနေပြီးတော့မှဟိုဂျောင်းဝင်နှောက်ရက်တာလေးတွေဂျောင်းဝင်ပြီးတော့မှအဲ့လိုမျိုးဖြတ်တာမျိုးတွေပေါ့နော်ဖြစ်စီပစ်တာမျိုးတွေအဲ့ဒါမျိုးလေးတွေလည်းပဲအကျုံတွေ့ရတတ်တယ်ဒါကြောင့်မို့လို့တနင်္ဂနွေသားသမီးရဲ့အခြေခံကိုကြည့်လိုက်တဲ့အခါမှာဒီအချိန်မှာကောင်းရှုပ်မှုတွေစိတ်ရှုပ်ထွေးမှုတွေမွန်းကျက်မှုတွေအဲ့ဒါလေးတွေနဲ့ပဲဝေဝါးပြီးပြည့်နေမယ်ထင်ပါနေတယ်။နောက်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါကျတော့အိမ်တော်ကြီးမှာမိမိအိမ်တော်ဘက်ကဟိုကိုပြောတဲ့စကားကိုလက်မခံဘဲနဲ့ပဝင်းကျင်နေဘေးလူတွေရဲ့ပြောတဲ့စကားကိုပဲနားဝင်နေမိမိကပြောလိုက်ပြီဆိုလို့ချင်းကိုပြောတဲ့စကားတွေကိုလက်မခံဘဲနဲ့တခုခုဆိုလို့ချင်းပတ်ကနေပြန်ပြီးတော့မှခံပြန်ပြောနေတဲ့အရာလေးတွေလည်းကြုံတွေ့ရတတ်ပါတယ်တနင်္ဂနွေသားသမီးရဲ့ကျမ်းမာရေးကိုကြည့်တဲ့အခါမှာအခုအစာစားနေရတဲ့တလန်နဲ့ချက်ချင်းပိုက်ထိုးအောင်လာတာမျိုးလေးခံရတဲ့အဲ့ဒါလေးကိုတော့ဂယုစိုက်ပေးရတယ်အဓိကတော့အစာတောက်မှားတာပေါ့နော်အစာတောက်မှားရင်မှမမအောင်ဆိုရင်အစာခံတာတွေကအလုပ်ထဲမှာအာယုန်တွေစားလိုက်ပြီးအလုပ်ထဲမှာအရန်အာယုန်နှစ်ထားလိုက်ပြီးတော့မှအစာမစားဖြစ်ဘူးအစာတို့အချိန်နဲ့သူမစားဖြစ်တဲ့အခါကျတော့အစာလေခံရောလေခံတာနေပြီးတော့တဖြည်းဖြည်းအောင်လာတာလေးရနေပြီးတော့အစာအိမ်ကိုနာသွားတတ်ပါတယ်ဒါကြောင့်အဲ့ဒါလေးကိုဂယုစိုက်ပေးပါအေးချမ်းချင်းငြိမ်းချမ်းချင်းတွေကတော့
Mimi ini ne, kau ga, ijen aw nilu ta, ijen mubeh sih le. Tegak tegak jaro, kau, tukuk kau solo cing. Tumya aduat mian puban ni le, tumya aduat lubeh cing ne sih le, yang mian ni le. Tumya aduat bekau ne mak mian tesen sabi ni le. Ayu ni le, tuaja mulu. Tukah teh yang mak kau kisah bahop ni, tumya kisah ni le, tuaku nengi puban ni ada de. Di depan dia mak, jeneng ni dah demi ye, kau uji le dek ama. Kan ane bari, dah cakap mulu kan ane lulu di tu risoino. Di depan dia mah, cebi ne memang li tua biro lulu mesui. Cebi ni, ayu mewah hokan ne, alu yang kayo, o suyu biro mah lulu di ya solo je. Kuba ka suyu mulu ni cewa de de. Dah cakap mulu, alu macam ni tiga senja ne suri mesuri kajaro. Di depan dia mah caw terlalu apa ikan biro. Tikan sambil bawa sama pihak itu juga, pipili ni memang liu tua bawa dah suenok sambil bawa ni. Lelawa ni betul biro wen lawu sih de. Atu tapi ku wen lawu lelawa ga, ku ye kong a, ku ye nyan a ni lu lu lu, jadi lelawa ku biro mangui suen sambil, kene betul tengui ajaro a ni sih de. Lajau mulu di depan dagala tu kuma teneng ni dah demi dia, nyan a ye kong a ye, atung biro biro sampui de ngui jei suen, mimi itu kai mimi ngui su mimi, ya ya sih de ya li de suen lebe sambil tua mimi lulu ya bari. Anu ne betul biro teneng ni dah demi ba, puan siapa turu turu ye lu mesti bahu, aro bari liu mimi ini ne, lupa ya mne solu je, tapi dah kalali dekuma, mimi ini ne bahasa dia mierni, kan saya bawa, puan apa mimi apa lagi dek jani wini de tu soi, turu turu biar saya mesti bano, dah mimi. Mimi ya, pada ini betul biro. Lalu dia yang pilih lu, malu siapa? Atau dia jadi di lembah pilih dia jawi sura, mesuri suino. Tapi dah galak dekuma, pada ini dia jadi ulili nene lalu kena mesui. Wujud ini betul degi saya dia. Cuma mesti bini ini cincin ini wanah mi lulu ya barisi. Tening lu dah demi dia tu, siapa gaya dia ni kau ni pesi mari. Jeneng nui dah demi bersuri, di depan dua pintu soya meja lihatlo. Payah masih dengan ni kapi ba, airo payah masih dengan kau bersuri cahaya pono. Airo tercu suri, semua yang bersuri dia masih pada pono. Ibu yang si ni de bersuri ajaro, di lumbu suri cahaya pulu, suri dengan kau pulu. Kekai si dia tu de suri, ingat payah ma, mimi ni de, terkuku. Oh, suhi ini tu lagau pono. Nada kau ajaro, balik lagi kau ni suruh limo suhi pono. Air limo suhi tu lagau. Anak liu, mienya suno kapi biro ma. Kopi cina kisah ya ya ni dibu sudah tak ada mai suhi nabe. Wiji kisari, lupi sari. Nabi lo sekap yo suhi ya kisari ma. Ati mau mesi zaman sebi tuan mai lulu ya barisin. Tadi lah dah demi dia lupa uji lagi do. Di sini ni, lumba betul biro. Kau tu pelan leh jeli ni bolak uci dia, bano. Tercu suwe, lumba itu cebu tu je, dia hari mesuwe suwe. Lumba ni tu je ame, sebi ame. Di dekku ane biro mana tu ku, alu tap biro tu je lah. Tapi mau di dek saya ni, nak tu saya tap tu je lah, bano. Alu mula ni tu je ane, nak ku. Tercu alu ni betul biro, wenhanu, laka saru, lumba tu suwe ni. Di depan ada tu nama niyali suya piana, jangan lima. Air suya piana niyali ujung lagi dekah mah. Kuka air piang suya ni niyali mah, lulu kui ya si biro mah. Teri ciri lulu kau kain berdeka, mimi kau tu boleh jat cekin biro mah. Air niyali mah, cumi lili ya si biro mah. Nampak kau dengan lili jauzah biro dekah mah. Kau tu lewe, bali berpipi, tu kuku suru cehi. Amian, ye tu juga hari. Nampi lo, amian me, kau. Bali web pilai pilai kono, Bali web jongai jongai, kau jongai ada ni hari mah, ye na ye pun lah kono, alu dia mah ye na ye pun ni, jauh dia ni hari ni mana ye sebi ni, aku jin lekha ada, nak Lisa jin lekha ada, Shuji jin lekha ada dia mah pare, yang web dia mah suai lewe, lengan ni tu cia ada kono, sesuap kau betul. Usaha bisnis ni apa tapi lo, walami, kau ye ye ngat petare, usaha bisnis ni suai lewe, walau sih ni, nak kau ajar aku, aku ini ni apa tapi lo, Bali web pilai si kan siapa. Kupakan ni biro mah IC ni, kan ni pono tau show kali, tadi caca li alumiuli su sisi li lupa tes satu je, muiji ha, pobiro mah aku mah datanya ni biro nanti pihme, datanya ni li nanti pihme, ngah nanti caw nanti pihme, alumiuli ni ane mui su biro ayah li ane biro, tapi kuli bu apa dia biro mah, ku hi mentar eh hi wajah ku, tangan esok ku lupa tuaran alumiuli, sebila pono.
မိတ်ဆွေကံအရန်ကောင်းနေဆရာသမားကံလည်းအရန်ကောင်းနေကို့တွေးလိုက်တဲ့သူတိုင်းကတော့အမြဲချစ်ခင်နေလို့ပဲရှိနေတာပေါ့နော်။ဘာလေးပဲဖြစ်ဖြစ်ကူညီပေးမဲ့သူကအမြဲတမ်းအဆင်သင့်ရှိနေတယ်။တနည်းလားသားသမီးတွေဆိုရင်စကားပြောလိုက်တာနဲ့လူချစ်လူခင်အရန်ပေါ်တယ်။ကို့ပြောလိုက်တဲ့အရာလေးကသူတစ်ပါးအတွက်ကိုဟိုဆွဲဆောင်မှုရှိနေတာပေါ့နော်။အဲ့တော့ကို့မျက်နှာလေးဟာအမြဲတမ်းဆွဲဆောင်မှုရှိနေတယ်။ကို့ရဲ့စကားတန်လေးဟာသူတစ်ပါးအတွက်မှာနဝင်ချိုနေပြီးတော့မှဆွဲဆောင်မှုရှိနေတယ်။အဲ့ဒါလေးလည်းတွေ့ရတယ်ပေါ့နော်။အင်အားကြီးကြီးတွေကမိမိကိုအမြဲတမ်းကူညီပေးတယ်။အင်အားကြီးကြီးတွေရေပို့ပို့ပြီးတော့ချစ်ခင်မှုလေးစားမှုတွေလည်းခံရတဲ့။အင်အားကြီးကြီးတွေကနေပြီးတော့တခုခုကိုမပူဇာလိုက်နဲ့ပူဇာလိုက်ပြီဆိုတာနဲ့ဟောကဲအစဉ်ပြောင်းလုပ်ပေးမှာပေါ့အစဉ်ပြောင်းဖန်တီးပေးမှာပေါ့ဘိုင်းစိတ်ကူနေလေအဲ့လိုပုံစံမျိုးလေးကြီးပြောတာမျိုးလေးတွေပဲအားပေးတာမျိုးလေးတွေပဲကြုံရတဲ့တယ်။အောက်လည်းငယ်သားသားသမီးတွေညီကိုမောင်နှမတွေအဲ့လိုမျိုးတွေနဲ့ပတ်သက်ပြီးဆိုရင်တော့ကိုကနေပြီးတော့မှဗာလေးပဲဖြစ်ဖြစ်သူတို့အတွက်ကိုထောက်ပံ့ကောင်းလေးတွေအကူအညီကောင်းလေးတွေအဲ့လိုမျိုးလေးတွေဥပမာပေါ့ငွေကြီးတက်နိုင်တဲ့သူဆိုရင်ငွေကြီးပေါ့ပံ့ပိုးပေးလိုက်တာပေါ့နော်ငွေကြီးတော့တက်နိုင်ဘူးခွန်အားလေးနဲ့တက်နိုင်နေဆိုရင်ခွန်အားလေးနဲ့ပံ့ပိုးပေးလိုက်တယ်အော်ခွန်အားလေးကလည်းပဲဥပမာအနေငယ်အားနေနေတယ်ဆိုရင်ညံအားလေးနဲ့ပံ့ပိုးပေးလိုက်တယ်ဒါတော့ကိုကဆွေမျိုးသားချင်းညီကိုမောင်နှမတွေကိုတစ်ဖက်တစ်လမ်းကနေပြီးတော့အထောက်ကူပြန်ပြုတ်နိုင်တဲ့အရာလေးကိုပြောပြတာပေါ့နော်ရန်အန်ဒီရေလုံးဝမတွေ့ရအောင်တနင်္လာသားသမီးတွေဟာရန်အန်ဒီရေကင်းတဲ့အပြင်မိမိအပေါ်မှာပိုးရိပ်ပိုးရိပ်ဂရုစိုက်ခြင်းမိမိအပေါ်မှာပိုးပြီးတော့အာရုံစိုက်ခြင်းချစ်ခင်ခြင်းလေးစားခြင်းအဲ့ဒီလိုမျိုးလေးတွေပဲရရှိစေမယ်လို့တွေ့ရပါတယ်တနင်္လာသားသမီးရဲ့အချစ်ရေးအရန်အစီအပြေမယ်မပြေလေတဲ့တနင်္လာသားသမီးတွေရှိနေတယ်ဆိုရင်ဒီတစ်ပတ်ထဲမှာချစ်သူစီရနေပြီးတော့မှပြေလေတဲ့သတင်းကောင်းလေးတွေဆက်သွယ်ကောင်းလေးတွေကြည်နူးစီရလေးတွေအဲ့ဒါလေးတွေကိုရရှိစေမယ်လို့တွေးရတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တော့ဝေးကွာနေတဲ့ခွဲခွာနေရတဲ့အိမ်တော်ကြီးတွေအစီအပြေမယ်မိမိနဲ့အနီးကပ်ဆုံးမှာရှိနေတဲ့အိမ်တော်ကြီးကိုကြည့်လိုက်မယ်ဆိုရင်လည်းပဲဒီခင်မုန်းဒီဇနီးကနေပြီးတော့အကြောင်းပြုပြီးတော့မှငွေကြီးလက်လာပါကိစ္စလေးတွေအောင်မြင်စေမယ်လို့တွေးရပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဆူဆူဝါးဝါးတော့မရှိဘူးဒါပေမဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးဆိုလို့ချင်းအဲ့လိုနည်းနည်းလေးရာသီဥတုအခြေအနေကြောင့်လည်းဖြစ်ကောင်းဖြစ်နေမှာပေါ့နော်အဲ့လိုရစ်တီရစ်တီလေးတွေနဲ့နည်းနည်းလေးမူးတာမော်တာလေးတွေဖြစ်တဲ့တည်းဒါလေးကိုတော့ဂရုစိုက်ပေးရအောင်အေဂျင့်ချင်းညီညွတ်ချင်းတွေကိုကြီးလိုက်တဲ့အခါမှာမိမိအနေနဲ့အေဂျင့်မှုညီချင်းမှုကတော့ရှိပြီးသားသို့တော်လည်းပဲကိုကိုနိုင်ကပေါ့နော်တို့တချို့ဆိုလို့ဒီလိုရှိဘူးတဲ့တချို့ဆိုလို့ကြတော့ကိုကိုကိုယုံကြည်ခြင်းအားနေတာပေါ့နော်ယုံကြည်ခြင်းအားနေတဲ့မိတ်ဆွေတွေကြတော့ဘာလို့ပဲဖြစ်ဖြစ်ဖြစ်မှဖြစ်ပါမလားဆိုတဲ့စိတ်ကလေးတွေကလေအမြဲတမ်းဝင်နေအဲ့တော့ဖြစ်မှဖြစ်ပါမလားဆိုတဲ့စိတ်ကဒီလိုလေးတစ်ထစ်ထင်လိုက်တာပဲဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ကိုဖြစ်ရမယ်ဆိုတဲ့စိတ်နဲ့ကြတော့မတူတော့ပေါ့နော်အဲ့တော့ဘာလို့ဖြစ်ဖြစ်ငါတော့ဖြစ်ကိုဖြစ်ရမယ်ငါလုပ်ကိုလုပ်ရမယ်ငါသွားကိုသွားရမယ်ငါပြောကိုပြောရမယ်အဲ့လိုမျိုးလေးတွေဆိုရင်တော့အဆင်ပြေတယ်ဟဲဘာလေးပဲပြောလဲဟဲငါပြောလို့ဖြစ်ပါမလားငါဖြစ်မှာဖြစ်ပါမလားငါသူတို့ရင်းနဲ့တွားတွေ့ရင်ငါအဆင်ပြေပါမလားအဲ့လိုတွေးတောနေတဲ့သူကြတော့မအေးချမ်းတော့ပေါ့နော်မငြင်းချမ်းတော့ပေါ့အဲ့လိုမျိုးဆိုတော့ကိုယ်စိတ်နောက်ဘာပဲပြောပြောအဲ့ death တည်းဟာဝင်သွားတာပေါ့နော်ဒါကြောင့်မလို့ဖြစ်ရမေးလုံရမေးသွားမေးအဆင်ပြေမေးဒါမျိုးလေးပဲတွေးတောထားတာပေါ့နော်တတိယသားသမီးရဲ့ကံအောက်ကိုကြည့်လိုက်တဲ့အခါမှာဒီတစ်ပတ်အတွက်ကံအားကောင်းနေအဲ့တော့ထီကံဆန်းကျင်တဲ့သူတွေဆိုရင်ရှစ်တလုံးကိုအပိုင်ကန်ပြီးတော့ထီကံဆန်းလို့ရပါတယ်ထီကံကောင်းနေပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမေးလက်တွေရွှင်မေးအဲ့တော့ကိုလှုပ်လိုက်တဲ့ဟာလေးတွေဟာအမြဲတမ်းအချိုးမြက်ကလေးတွေတစ်ခုပြီးတစ်ခုဆိုသလိုရရှိနေတော့ကိုလည်းစိတ်သက်တည်တက်ကြွားတယ်လုံနေနေလည်းပျော်ရွှင်နေအဲ့ဒီနမိတ်ကလေးတွေရတာပေါ့နော်အလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေတွေ့ရလဲဆိုတော့မိမိအနေနဲ့အော်ကျမ်းမာရေးပေါ့နော်အဓိကတော့ကျမ်းမာရေးကကိုဖြစ်ဖြစ်မဖြစ်ကိုနဲ့ပတ်သက်တဲ့သူတွေအဲ့သူတို့တွေနဲ့ပတ်သက်ပြီးတော့အဲ့ကျမ်းမာရေးကိုကိုကလိုက်လံပြီးဆောင်ရွက်ပေးရတယ်ကိုကိုလည်းဖြစ်ဖြစ်မဖြစ်သူတို့တွေအတွက်ကိုလိုက်လံပြီးတော့မှအဲ့လိုဆောင်ရွက်ပေးရတဲ့တည်းဆိုတဲ့အခါကျတော့ဒီကျမ်းမာရေးတွေအတွက်ကိုပဲကိုသူဆိုလဲကူညီရဒီသူဆိုလဲကူညီရဟိုသူဆိုရင်လည်းပံ့ပိုးရဒီသူဆိုရင်လည်းပဲအဲဆောင်ရွက်ပေးရအဲ့လိုမျိုးလေးတွေနဲ့တပတ်လုံးမှာအဲစိတ်နှောက်ရှက်လေးဖြစ်နေတတ်ပါတယ်အဲ့တော့ကုသိုလ်တော့ရတယ်သို့တော့ကို့မှာဝေတို့ဝင်ဖို့ဆိုတာမျိုးလေးတွေကြုံရတတ်တယ်အဲ့တော့တနည်းလားသာသမီးမိတ်ဆွေတွေအတွက်ကိုဆရာမအကောင်းဆုံးရည်ရလေးပေးချင်ပါတယ်ပြုလို့ဆောင်ရရမယ့်ရည်ရလေးကမိမိနေအိမ်ကဘုရားမှာတကွန်နိုင်အဖြူရောင်လေးတွေကိုလုံးကိုလှူထားပေးပါအဲ့တော့တချို့ကကြတော့လေအော်ဆင်မရဲ့ချစ်မိတ်ဆွေတွေထဲမှာပြပမှရှိနေတဲ့မိတ်ဆွေတွေကကြတော့တကွန်နိုင်ရှာလို့မလွယ်ဘူးအဲ့ခါကျတော့ဟိုဆုံးဖြူပဲထူပေးပါဆုံးဖြူရေနောက်ပြီးတော့ထညက်ခဲရေအဲ့ဒါလေးတင်ပြီးတော့မှဖျားရှင်ကိုတော့မျက်ကြည့်ကိုလှူဒန်းပေးပြီးတော့အာယုလေးပြုတ်ပြီးတော့ဆူတောင်းပေးပါအဲ့တော့ထညက်ခဲကိုးခဲပေါ့နော်ထညက်ခဲကိုးခဲနဲ့ထမင်းဖြူလေးကိုလှူဒန်းပေးခြင်းဖြင့်အဆင်ပြေပါလိမ့်မယ်အဲ့
อิงอาตาตมิเยอโลกไก่ก็รอดีเฉยมาตุลุตันละลีนี่ผิดแต่ดิบ่บี้ผิดแต่กิสัยเยติจုံด้วยเนี่ยเลยอโลกแท้มาใส่มาปาดาใส่มาเปียวชวนน่ะอโลกก็นี่ถั่วหลุใส่โกราน้าอโลกก็เปียงเจินน่ะอะดิหลุမျိုးนี่แหละเว้จုံอ่ะตะปาดิน้าอย่างเวตมะรีสวยมิมิใส่มาตะคู่กัดตานาตะกว่าจะรอมิมิใส่มาสวยโกบิสิรีก็ปิดแน่นี่บิโตดอเลยยาวอ่ะนี่นี่ล่ะยาวไม่กวนน่ะลีนี่แหละผิดแต่ปาดิถ้าจองอิงอาตาตมิเบ้สวยดิ ဒီတပတ်အတော်တွင်ထဲမှာ28ရက်နေရာနေပြီးတော့3ရက်နေအထိဘာသာရေးကိုလေးလေးနက်နက်နဲ့ထိထိရောက်ရောက်ကလေးကိုလှုပ်ရှားခြင်းပါတယ်။ဘာကြောင့်လဲဆိုတော့ပထမဦးဆုံးအလုတ်ကိုင်းရေးသူကြီးလိုက်တဲ့ကန်တမိတ်ပါတယ်ကမိမိအလုပ်နေတဲ့ပတ်သက်ပြီးတော့မှအားနေတယ်ဆိုတဲ့အကြောင်းတရားလေးတွေကိုတွေ့နေရပါတယ်။ဒါကြောင့်မို့လို့ဘယူးဆိုင်ပေးပါ။ ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့အရင်အရင်ကဆုံးရှုံးတော့မလို့ဖြစ်နေတဲ့ဥစ္စာပစ္စည်းတွေပြန်ပြီးတော့ရွေးထုတ်ပေးရမယ်။အစီအပြေမေးဥစ္စာပစ္စည်းနဲ့ပတ်သက်ပြီးဆိုရင်တော့တယောက်ယောက်ကနေပြီးတော့မှအကူအညီပေးလိုက်လို့ကိုယ့်ပစ္စည်းလေးတွေမဆုံးရှုံးဘဲနဲ့ပြန်ရရှိတာနောက်တစ်ခုကကြတော့မိမိအနေနဲ့ဒီအချိန်မှာကြောင်းရရတနာလေးတွေကိုဝယ်ဖို့ အတွက်ကိုရည်ရွယ်ထားတာနောက်တစ်ခုကကျတော့ရွှေလူရွှေစနေတဲ့စုဖို့အတွက်ရည်ရွယ်ထားတာအဲ့လိုကိစ္စရည်လေးတွေအစဉ်ပြေတယ်နောက်တစ်ခုကကျတော့တန်ဖိုးကြီးပစ္စည်းကိုရောင်းထုတ်ချင်တာအဲ့လိုရောင်းထုတ်ချင်တဲ့မိတ်ဆွေဆိုရင်လည်းပဲအစဉ်ပြေသွားလိမ့်မယ်အဲ့တော့တန်ဖိုးကြီးပစ္စည်းတွေထွက်သွားတာပေါ့သို့တော်လည်းပဲကိုကလုပ်ငန်းအတွက်ရင်းနှီးမြှုပ်နှံမှုလေးတွေလည်းလုပ်ရတတ်တယ်နောက်ပ
mu pampu mu thapai mu lidi buro yashi me. Pero bepi bepi mimi gadu logo ne mienya tui bari. Raja mulu ku chicken yare duri ku ye kunyi pita yare duri. Kemuni seva bawa bano ayamu Jesus dia si kere duri soe ku pakan ibi mienya me yashi ni terdale ingatan mi bawa di tempat ma. Ini pada ye no mimi bago. Ini tu ini yang jenah. Jadi ini jenah, jadi ini pada beliau apa orang kisah, sajau sahaja kisah, yang way kisah. Alu lu sahne, mesui di suruh je, ayah sembir de, di depan dia mas suruh je. Ini kisah peluli berlulu, ingat ada mili aku beliau, yo yo cuci mu sembir macam apa para pono, dah jauh ingat ada mili, ini pada de kisah Yesus puja malu bahu. Awalnya kita kan, orang ini dah seni ari, seni sudut ari, piamnya ari. Ayi awalnya kita ari, aduh aku berlain lain beliau puja ni ari. Mimi cah, ayi awalnya kita kisah ye tigo, ubi roma, puja ni ari muli le jawab dete. Ingat ada mi yang ini, tapi kalau ini awak segera di siapa ni, dahulu kita usai pa, aduh dia malay, aduh dia masuk dalam piamnya ni si de, yang we masuk ni, yang we masuk dalam. Yang saya mula ni leh si ni deh, dah liu lor, dari ni cahbi ba, elo turu pakai baju web piain lah, mimi ani ni, pada iu, lili ni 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 design memang kali ni, yo yo cici ni ni, adi dolly lola mesu ye no, ingat ada mimi suri ha, di depan dama tu lupa aku gulap piain ye nama we, oga ee cencen ni lepai cini ame seniu jauh tali meno. Ingat ada mimi ya cik, kalau jadi dek ama, mimi cedu na mimi ne satu hari ni jatuh ni ramu jemua dete. Inau sini dua kacau, mimi inau pakai ni biru jemua ini makan lu, mimi inau pakai dua kopi susu ni ramu ni le jemua depari. Nau, mimi ini ne pono jemua ini jadi dek ama, di ingat ada mimi ha, jemua ini betul biru dua nara dua kaita, biru ay ayu sedi nara. Aram yuli di lekang zat de de, dahulu lekang usai bila. Ingat ada mi ye ni janji, ini janji uji lagi dek ama. Di nasi si ani ani, tung tung ye ni dia ro, tapi dah dong cung lagi dek ajaro. Ini janji nasi de, ini janji ni lek pola me. Ali ini jamu meyau lagi mago, mimi ada kuku, alu biu telan ne, puli ada telan ne, ay segitu ama muncir ni ada, dah yuli di ku jodoh ni ada, bano. Kena betul biro ingat ada mili, ini macam macam kau ni. Ero tidur kencing me ingat ada mili biasa. Ngah telung wo apa yang kau biro tidur kencing ma. Tapi lu ma ini macam macam kau mari. Dalam apa ni betul biro pelan lawu si de, wen lawu si de. Mimi baga doa dali di kusoh biro ma. Ijen aw ni jen aw ni lagi mesui. Ingat ada mili lau di tempat ma wen wujan lah. Masih lagi pon, dah jumpa lu, tiga bab seni vali me. Anu ni pada video puan saya baris si le, sebab mimi yali, ingat ada mimi suriaga, mimi ini ni puan saya ga, inu ini inau ini bersih le, jangan kita puan saya aku mesti yara, inu ini inau ini semua sesuatu apa yang ada awal ni dah, nampak jero inau ber, elu muli ini ni aku kuat lagi ni video mampu. Puan ni ada, nampak ni dia ni ada, tapi uli itu ada. Ini awak masih ada juga, ini ini apa? Ini ini apa tak beliau? Alam beliau di show di sini, di show ni ada apa? Alam beliau lagi beliau puan ni ada, itu dia barisan.
อิงาดาตมิด้วยยะริยากองนี้ไปจินมาเด้อิงาดาตมิด้วยยะริยานี่ก็တော့ဟိုဖရာတဆူဆူပေါ့เนาะဇီတီတဆူဆူမှာသုံးမဟုတ်ဘုန်းကြီးเจ้ามาသုံးမဟုတ်တိလာရှင်เจ้ามาတပည့်စီအကျန်တချောင်းသွားပြီးတော့တူလန်းလိုက်ခြင်းဖြင့်မိမိမှာခက်ခဲနေရတဲ့ကြုံတွေ့နေရတဲ့စိတ်ညစ်မှုတွေနွမ်းနွမ်းလျနေတဲ့အရာတွေအားလုံးဟာရှင်းထုတ်လိုက်တယ်လို့ပဲပေးချသွားမယ်ဒီမှာပါပါတယ်ဒါကြောင့်အင်္ဂါတော်ပြီးမိတ်
ဘုဒ္ဓဟူသားသမီးတွေအတွက်ဘုဒ္ဓဟူသားသမီးတွေရဲ့အလုတ်ကံကိုကြည့်တဲ့အခါမှာအလုတ်တွေအကင်တဲ့ပေါ်မေရလာတဲ့အခွင့်အရေးတွေကိုလက်လွတ်မခံပါနဲ့အဲ့တော့ဘုဒ္ဓဟူသားသမီးမိတ်ဆွေတွေရလာတဲ့အလုတ်ကံလေးတွေနဲ့ပတ်သက်ပြီးတော့မှအခွင့်အရေးကိုမဆုံးရှုံးပါစေနဲ့တေချာပေါက်အလုတ်ကံနဲ့ပတ်သက်ပြီးတော့ထိထိရောက်ရောက်ကလေးမိမိဘက်ကအာယုလေးဆုဆိုင်မှုရှိမယ်ဆိုရင်တေချာပေါက်အလုတ်ကံလေးအစဉ်ပြေမယ်လို့တွေ့ရပါတယ်ဥစ္စာပစ္စည်းတန်ဖိုးကြီးတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးဆိုရင်တော့ထွက်တတ်တယ်အဲ့တော့ဒီအချိန်မှာထွက်တတ်တယ်ဆိုတာအသုံးလိုလိုထွက်တော်တာမျိုးလည်းဖြစ်တတ်တယ်နောက်တစ်ခုကကျတော့သူတစ်ပါးကိုကူညီပေးရဖို့အတွက်ကိုထွက်ကိုလည်းထွက်ရတာမျိုးလည်းဖြစ်တတ်တယ်မိမိအိမ်အတွက်အသုံးလိုလိုထုတ်ရတာမျိုးလေးလည်းပဲကျင်းဝတ်တတ်ပါတယ်မိတ်ဆွေကံအရန်ကောင်းပါတယ်ဆရာသမားကံကောင်းပါတယ်ကူညီမဲ့သူတွေအမြဲတမ်းမိမိတောင်မှအဆင်သင့်ရှိနေတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့လည်းပဲအိမ်ရအကြီးကြီးတွေအိမ်ရဲ့ညီကိုမောင်နှမတွေဆွေမျိုးသားချင်းတွေကအကူအညီပေးမယ်ထောက်ပံ့ပေးမယ်လို့တွေ့ရပါတယ်။တချို့ဆိုရင်အိမ်ငှားကိစ္စရဲ့ကလေးတွေပူပန်နေရတယ်။မပူပန်မှနေအိမ်ကိစ္စလေးတွေအဆင်ပြေသွားမယ်။အယောင်ဝင်လုပ်ကြတဲ့သူဆိုရင်လည်းပဲရောင်းမှန်းဝယ်ပန်းတွေပွင့်လန်းပါလိမ့်မယ်။အိမ်ကိစ္စစာချုပ်ချုပ်တဲ့စာချုပ်ချုပ်ဆိုတဲ့ကိစ္စရဲ့ဒီအဆင်ပြေပါလိမ့်မယ်။အောက်လည်ငယ်သားစီကနေပြီးတော့အကူအညီအထောက်ပံ့ကောင်းပံ့ပိုးမှုကောင်းလေးတွေကိုရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်။ရန်အန်ရုပ်ကြည့်လိုက်တဲ့အခါမှာရန်အန်ရယ်ဆူဆူဝါမတွေ့ရဘဲနဲ့မိမိကိုမနာလိုဖြစ်တာမိမိကိုလိုက်ပြိုင်နေတာအဲ့ဒါလေးတော့ကြုံရတတ်ပါတယ်။ဒါကြောင့်မို့လို့မိမိအနေနဲ့မသိကြအောင်ဆောင်ပြီးတော့မှမသိချူးချုံပြုလိုက်မယ်ဆိုရင်ကို့အောင်မြင်မှုလေးဟာကို့ဝါလေးနဲ့ကိုလက်တကမ်းမှာပဲရှိနေပါလိမ့်မယ်။ဘုဒ္ဓဟူသားသမီးရဲ့အခြေအရေးကတော့တခြားလူတွေကကြားဝင်နှောက်ယှက်မှုကြောင့်မို့လို့အခြေအရေးမှာပြဿနာခဏခဏဖြစ်တတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးအေးချမ်းသာရနေပါလိမ့်မယ်။ကျမ်းမာရေးနဲ့ပတ်သက်ရင်ဗုဒ္ဓဟူသားသမီးတွေဟာဒီအချိန်မှာမိမိအနေနဲ့တခုခုဆိုလိုချင်ကျမ်းမာရေးကဟိုထစ်ခနဲဆိုရင်ကျမ်းမာရေးမကောင်းလိုက်ဟိုဟူနန်းနာလိုက်ဒီနန်းနာလိုက်အဲ့လိုမျိုးလေးတွေတခုပြီးတခုကိုဖြစ်တတ်ပါတယ်ဒါပေမဲ့မေမေရရလေးပြန်စရာမရှိဘူးပေါ့နော်ငြိမ်းချမ်းခြင်းအေးချမ်းခြင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်ဗုဒ္ဓဟူသားသမီးတွေကဘာလေးပဲဖြစ်ဖြစ်ဟိုစိတ်သဘောထားကောင်းသလောက်စိတ်ထဲမှာနူးညံ့သလောက်အပြေကိုထွက်လိုက်တဲ့လေတံဆိုရင်တမျိုးဖြစ်သွားတတ်တယ်ဒါကြောင့်မို့လို့ဘုဒ္ဓဟူသားသမီးလေးနည်းနည်းဂရုစိုက်ပါကိုကပြောလိုက်ပြီဆိုရင်ဒုံထိုးနဲ့အိုးပေါက်ပြောတတ်တယ်အရန်ပွင့်လင်းတော့နေအဲ့ဒါလေးတွေကိုဂရုစိုက်ပါအဲ့တော့ကိုအချောင်းကိုသိနေတဲ့ဘုဒ္ဓဟူသားသမီးတွေဆိုလို့ချင်းတော့အစီအပြေတာပေါ့အဲ့လိုမျိုးမဟုတ်ပဲနဲ့ကိုအချောင်းမသိဘူးကိုနဲ့လည်းခင်တာမင်တာလည်းပဲနေတယ်ဟိုပေါ်တခုဆိုလို့ချင်းလက်ချိုးရည်လို့ရတယ်ဆိုလို့ချင်းမြမတမ်းမိရုံလောက်လေးဆိုရင်အဲဘလို့ကြီးလဲဆိုပြီးတော့မှကိုယ်ကပြောခံရတဲ့ဒါကြောင့်မို့လို့စကားပြောဆိုတဲ့အခါမှာပြည်ယာပြည်ချောင်းနဲ့လေယူလေသိန်းလေးရအစာသူများနားဝင်အောင်ပြောပါလို့ဆရာမတိုက်တွန်းချင်ပါတယ်ဘုဒ္ဓဟူသားသမီးရဲ့ကံအခြေအနေကိုကြည့်လိုက်တဲ့အခါမှာမိမိကံအားအနေနဲ့ဆွဆွရွရဘာမှလုပ်လို့မရသေးဘူးကံလေးကိုထိထိသိမ့်သိမ့်လေးနဲ့လုပ်ပေးပါထီထိုးကံစမ်းမယ်ဆိုရင်တော့တစ်တလုံးအပိုင်ကံပြီးတော့ထီထိုးကံစမ်းပေးပါဒီကံကောင်းနေပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့လက်လာပါတွေဟာပြန်ပြီးတော့အစဉ်အသစ်ထွက်ရမယ့်အကြောင်းတရားပေါ်နေပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ကြပါတယ်ရှိလေဆိုတော့သူများကိုကူညီထားတာတွေအာမခံထားတာတွေသူများကိုငွေပေးထားတာတွေသူများစီကငွေယူထားတာတွေအဲ့ဒီလိုကိစ္စရက်ကလေးတွေနဲ့အနေငယ်ပူပန်ဖို့လေးရှိတယ်။ဒါကြောင့်မို့လို့ဒါလေးတွေကိုတော့ဂယုလေးစိုက်စီခြင်းပါတယ်။ဘုဒ္ဓဟူသားသမီးတွေအတွက်ယရိယာလေးကိုဆင်မပေးခြင်းပါတယ်။ဘုဒ္ဓဟူသားသမီးတွေအိမ်ဖျားမှာအမြဲတမ်းရေမွေးလူတန်းပေးပါ။ရေမွေးလူတန်းပေးပါဆိုတော့အမြဲတမ်းဖျားကိုရေမွေးလေးဆွတ်ဆွတ်ပြီးတော့မှဟိုတက်ပေတာပေါ့နော်ကြီးညိုတာပေါ့အဲ့လိုအမွှေးနဲ့တာလေးနဲ့ဖခင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတွေတကွာတမာဒီဝနှကောင်းနှမြတ်တွေကိုအမွှေးနဲ့တာနဲ့အဖျန်းပတ်ပြီးတော့မှပူဇော်တာပေါ့နော်အဲအကြောင်မို့လို့ရေမွေးလေးလှူဒန်းပေးခြင်းဖြင့်မိမိလှုပ်ဆောင်ခြင်းနဲ့အရာမှန်သမျှအစီအပြေချုံးမွေအောင်မြင်ပေးလို့တွေ့ရပါတယ်ရှင်ဟ
အခုတကားဆက်လက်နားဆင်ရမှာကတော့ခြားသောပရိသတ်သမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအပိသသမီးတွေအတွက်ဟောပြောပြမှာပဲဖြစ်ပါတယ်ကြာသာပိသသမီးတွေအလုပ်နဲ့ပတ်သက်ပြီးတော့အဆင်ပြေမေးဘာပဲလုပ်လို့အောင်မြင်မေးမိမိဘက်ကလုပ်ဖို့ပဲလိုတော့တယ်တချို့ကြာသာပိသသမီးတွေကကြတော့လုပ်ဖို့ကိုအဲ့လိုမျိုးတွန်းဆုံတွန်းဆုံလုပ်နေတာပေါ့နော်အဲ့လိုတွန်းဆုံတွန်းဆုံမလုပ်ပါနဲ့ကိုလုပ်ချင်တဲ့ကာကိုရဲရဲဝင့်ဝင့်နဲ့ပြက်ပြက်တသားလေးလုပ်ကြလိုက်မယ်ဆိုရင်ဘယ်အလုပ်ကိုမဆိုအဆင်ပြေမဲအောင်မြင်စေမေးလို့တွေးရပါတယ်ရှင်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးဆိုရင်ဝင်လာမစဲတဲ့ရရှိပိုင်ဆိုင်စီမေးမျော်လင့်ထားတာတွေတောင်းတထားတာတွေကလက်ဝယ်ကိုရရှိစီမေးလို့တွေ့ရပါတယ်မိတ်ဆွေကံအရန်ကောင်းပါတယ်ဆရာသမားကံအရန်ကောင်းပါတယ်ကုညီပဲသူတွေလည်းအများကြီးပေါ်ပေါက်လာမေးလို့တွေ့ရပါတယ်အိမ်နဲ့ပတ်သက်ပြီးတော့အင်မတန်ဆိတ်ရှုပ်စရာခေါင်းရှုပ်စရာမိုးကျက်စရာဝင်နေပြီးနေတာဒီလိုအကြောင်းတရားလေးတွေတော့ပေါ်လာပါလိမ့်မယ်အောင်လငယ်သားသားသမီးတွေပတ်သက်ပြီးတော့အကူအညီကောင်းထောက်ပံ့ကောင်းလေးတွေရရှိစေမယ်အဆက်အသွယ်ကောင်းလေးတွေရရှိစေမယ်မိမိမျှော်လင့်တောင်းတနေတဲ့အောင်လငယ်သားစီရနေအဆက်အသွယ်ကောင်းရပါလိမ့်မယ်ဇာတာပြည်သားသမီးရဲ့ရန်အနေရလုံးဝမရှိပါဘူးမိမိအနေနဲ့ချစ်သူခင်သူတွေပေါ်လာပါလိမ့်မယ်ဇာတာပိသားသမီးရဲ့အခြေအကံကိုကြည့်လိုက်တဲ့အခါမှာဒီအချိန်မှာအချစ်သူနဲ့တွေးအေးနေတာမျိုးအေးဆက်နေတာမျိုးတွေကြုံရတဲ့တည်းအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့တယောက်နဲ့တယောက်တိုင်တိုင်မိမိညှိညှိနှိုင်းနှိုင်းလေးနဲ့အရာရာကိုအခက်ခဲအားလုံးကိုကြောဖြတ်သွားနိုင်မယ်လို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဇာတာပိသားသမီးတွေဂရုစိတ်ပါအဓိကကတော့မိမိအနေနဲ့အာယုချုံအားနေပြီးတော့မှဟိုတခုခုဆိုရင်ခေါင်းတွေထိုးပြီးတော့ခေါင်းတွေကိုက်တာအဲ့လိုမျိုးတွေခံစားရတတ်ပါတယ်အေးချင်းချင်းညီချင်းချင်းတွေကမိမိစီကိုရောက်ရှိလာမယ်သို့တော်လည်းပဲကိုကအရာရာကိုလိုက်ပြီးတော့မှတွေးတွန်းဟိုပူပန်နေတဲ့သူနောက်ဆန်တင်းနေတဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့အေးချမ်းမှုညီချမ်းမှုကမိမိစီကိုရောက်ရှိပေးမဲ့လည်းပဲစိတ်မအေးနိုင်ဘူးဖြစ်နေတတ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ခွန်လန်းကောင်းတွေရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်။အဲ့တော့ထီတုကန်ဆန်းပဲဇာတာပိသားသမီးဆိုရင်ကိုယ်တလုံးကိုအပိုင်ကန်ပြီးတော့ထီတုကန်ဆန်းမှာထီကန်ကောင်းနေပါလိမ့်မယ်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတွေပွင့်လန်းလာမယ်လက်လာပါရှင်လာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိလေဆိုတော့မိမိတို့အိမ်နန်းပတ်ဝန်းကျင်မိမိရဲ့အသည့်မိတ်ဆွေတွေထဲမှာနာယီသတင်းကြားတတ်ပါတယ်အဲ့ဒီလိုကြားရပြီဆိုတာနေတည်တည်ချာချာကြာကြာနာနာဖရားစဉ်တန်ရှင်ရေးပြုလို့ဆောင်ရွက်ခြင်းရေနောက်ပြီးတော့ဖရားဘန်းမပြတ်ညှိုးနွမ်းတာလေးတွေကိုဖယ်ရှားခြင်းရေဒါမျိုးလေးကိုဂယုတစိုက်ပေါ့နော်ဘာသာရေးနဲ့ပတ်သက်တဲ့အရာလေးအိမ်မှာပဲအိမ်မှာဖရားစဉ်တန်ရှင်ရေးများများလုပ်မယ်အမွှေးနဲ့သာများများဆွတ်မယ်ပြီးရင်ဒီပန်းနဲ့ပတ်သက်ပြီးတော့လည်းပဲလုံးဝမညှိုးမချောက်ပဲနဲ့ဒါလေးကိုအမြဲတမ်းကပ်လို့ပူဇော်ပေးနေမယ်ဆိုရင်လက်လာဘနဲ့ပတ်သက်ပြီးတော့အင်မတန်မှလက်ရှင်ပွင့်လန်းလာပြီလို့တွေ့ရပါတယ်။ဇာတာပိသားသမီးတွေအတွက်ကိုဆရာမရေရရာကောင်းလေးပေးချင်ပါသေးတယ်။ဇာတာပိသားသမီးပြုလို့ဆောင်ရရမယ့်ရေရရာလေးကတော့မိမိဒီအင်္ဂဖရာသို့မဟုတ်ဇီဒီတဆူသို့မဟုတ်ယုံကန်ဆိုင်ကန်ပေါ့နော်အဲ့လိုနေရာမျိုးလေးမှာဂန္ဓမာပန်းအဝါရောင်လေး၅ဖွင့်စက္ကန့်လူတန်းချင်းဖြင့်လူရင်ဆန္ဒတွေပြည့်စုံအောင်မြင်စေမယ်လို့တွေ့ရပါတယ်ရှင်။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆရာသားသမီးတွေအတွက်တောက်ကြသားသမီးတွေအလုတ်ကင်နဲ့ပတ်သက်ပြီးတော့မိမိအနေနဲ့လုပ်ဖို့ပဲလိုပါတော့တယ်။အလုတ်ကင်ဒီအဆင်ပြေမယ်။တချို့ဆိုရင်အလုတ်လိုချင်နေတဲ့သူတွေတေချာပေါက်အလုတ်ရတော့မယ်။အလုတ်နဲ့ပတ်သက်ပြီးတော့ရရှိတဲ့အခါမှာကောင်းသောအလုတ်ကောင်းသောနေရာကောင်းသောလစာကိုအလုတ်ရရှိစေမယ်လို့တွေ့ရပါတယ်။လက်ရှိအလုတ်လုတ်ကင်နေတဲ့သူဆိုရင်လည်းပဲအကြီးကြီးရဲ့အားကိုးခြင်းလေးစားခြင်းကိုခံရပြီးတော့ဟိုလစာတိုးပြီးတော့ရတာမျိုးနေရာတိတိကောင်းတဲ့နေရာမျိုးရရှိစေတာဒါလေးလည်းကြုံရပြီ။အရောင်းဝယ်နဲ့ပတ်သက်ပြီးဆိုရင်လည်းတောက်ကြသားသမီးတွေအင်မတန်မှမိမိစိုက်ထိုင်လိုက်ပြီဆိုတာနဲ့ရောင်းပန်းဝယ်ပန်းတွေပွင့်လန်းစေမယ်လို့တွေ့ရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ပေါများကျွယ်ဝပြီးတော့အလှူအတန်းတွေလိုလက်နဲ့ပကွာလှူဒန်းတန်းနိုင်မယ်ဆိုတဲ့အဓိပ္ပာယ်လေးတွေကိုလည်းရရှိစီပါတယ်။မိတ်ဆွေကံအရန်ကောင်းပါတယ်ဆရာသမားကံကောင်းပါတယ်ပညာရည်နဲ့ပတ်သက်ပြီးတော့တင်ကြားလို့တဲ့မိတ်ဆွေတွေတောက်ကြသားသမီးတွေဆိုရင်ဒီတစ်ပတ်တော်တွင်ထဲမှာပညာကံအရန်ကောင်းပါတယ်ပညာထူးတွေလည်းရရှိမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ရဲ့အကူအညီကောင်းအိမ်ရဲ့အထောက်ပံ့ကောင်းအိမ်နဲ့ပတ်သက်ပြီးတော့အယောင်းဝယ်ကောင်းစာချုပ်ချုပ်ဆောင်မှုကောင်းဒါမျိုးလေးတွေလည်းပဲကြုံတွေ့ရပါလိမ့်မယ်။အောက်လငယ်သားသားသမီးရဲ့အကူအညီကောင်းလေးတွေရရှိပြီးအောက်လငယ်သားသားသမီးနဲ့ပတ်သက်ပြီးတော့နာမည်ကုန်သတင်းကြော်ဆောင်ပြီးကြည်နုပီတီဖြစ်စရာအကြောင်းတရားလေးလည်းပေါ်လာပါလိမ့်မယ်။ရန်အနေနဲ့လုံးဝမတွေ့ရပါဘူးရှင်။တောက်ကြသားသမီးရဲ့အချင်းယူကြည့်လိုက်တဲ့အခါမှာမိမိချစ်သူကမိမိကိုအဆက်အသွယ်ဖြတ်သွားတာသို့တော်လေးပဲဒါလေးဟာရပ်ပိုင်းတော်တွေနဲ့ပြီးရင်တော့အဆင်ပြေသွားမယ်လို့တွေ့ရပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာတောက်ကြသားသမီးတွေမိမိအိမ်တော်ဘက်အပေါ်မှာမိမိအထင်လွင်းစရာအကြောင်းတရားလေးတွေပေါ်လာတတ်ပါတယ်။အဲ့တော့တန်တရာကင်းအောင်လေးပါဒါဆိုရင်တော့တရားပေါ့အဆင်ပြေပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ပြီးဆိုရင်တော့အဓိကခါးကြိုက်တာခါးလာတာ
နောက်တစ်ခုကကျွန်တော်အကျုံးအခြေအနေနာကျင်တာလေးဖြစ်တဲ့ဒီဒါကြောင့်တောက်ကြတာသမီးတွေအကျုံးနဲ့ပတ်သက်တာလေးဝေဒနာလေးကိုဂရုစိုက်ပေးပါနော်အေးချမ်းချင်းငြိမ်းချမ်းချင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်မိမိကိုအထူးသဖြင့်တကြီးရွယ်ဟိုဒီရဲ့အကူအညီအဆောင်ရှောက်ကောင်းလေးကိုလည်းရရှိမှာပဲဖြစ်ပါတယ်တောက်ကြသားသမီးရဲ့ထီကံကိုကြည့်လိုက်တဲ့အခါမှာအင်မတန်မှကံအားကောင်းတယ်ထီကံတွေကောင်းနေပါတယ်အဲ့တော့ထီထိုးကန်ဆန်းမယ်ဆိုရင်သုံးတလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပြီးပါထီကံကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာလက်လာပါတွေကဝင်လာပါလိမ့်မယ်ဝင်လာတဲ့လက်လာပါတွေကိုကိုကတစ်ခုခုကိုဝယ်ကျင်တဲ့အခါမှာအသုံးချလိုက်ရတာအသုံးပြုတ်လိုက်ရတာကိုရရှိသွားတာပေါ့နော်တစ်ခုခုလေးကိုအဖတ်တင်သွားတာအဲ့လိုမျိုးလေးလည်းကြုံရပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာထူထူထူမရှိပါဘူးအဲ့တော့တောက်ကြသားသမီးမိတ်ဆွေတွေဒီတစ်ပတ်အတော်တွေနဲ့မှာအင်မတန်မှကံအားလေးတွေကောင်းနေရဖြစ်တဲ့အတွက်ကြောင့်မိမိဘက်ကအမားမခံပါနဲ့အဓိကအမားမခံနေဆိုတာကစကားအရာမှာသူတစ်ပါးကိုနစ်နာစေပဲအကြောင်းတရားလေးတွေမပြောပါနဲ့စိတ်ပိုင်းဆိုင်ရာဆိုရင်ကိုကကောင်းတာလေးတွေဖြစ်မှာဖြစ်တဲ့အတွက်ကြောင့်မလို့မကောင်းတဲ့ဒီကိုစကားဦးမတမ်းပါနေနောက်တစ်ခုကကြတော့တခုခုကိုကိုကအလုပ်လုပ်တော့မေးလို့ရည်ရွယ်ချက်ထားပြီဆိုရင်လည်းပဲစိုက်မစင်ပုံမစင်ထမလုပ်ပါနေရည်ရွယ်ချက်ရှိရှိလေးနဲ့တေးချာကောင်းကောင်းကိုစီစဉ်ခန့်ခွဲပြီးတော့မှတေးချာစနစ်တကျလုပ်ကြမယ်ဆိုရင်ဒီတစ်ပတ်လုံးအတွက်ကိုအမှားရမရှိပဲနဲ့တေးချာပေါ့အဆင်ပြေမယ်လို့တွေ့ရပါတယ်ရှင်တောက်ချာသားသမီးတွေအတွက်ကိုဆရာမကရည်ရည်ဒီကောင်းလေးပေးချင်ပါတယ်တောက်ချာသားသမီးတွေပြုလို့ဆောင်ရွက်ရမယ်ရည်ရည်လေးကအင်းရဖခင်မှာနွားလို့၃ခွက်ဆက်ကတူရန်ချင်းပြီးလူကြီးဆန္ဒတွေပြည်စုံအောင်မြင်စေမယ်လို့တွေ့ရပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်စနေသားသမီးတွေရဲ့အလုပ်ကံဟာဒီအချိန်မှာမိမိအနေနဲ့ပုံမှန်လေးပဲလက်ပတ်နေလိမ့်မယ်ပုံမှန်လေးလက်ပတ်နေမယ်ဆိုတော့ဘာလေးပဲဖြစ်ဖြစ်ကိုတိုးချင်းပဲလို့ရည်ရွယ်ထားပြီဆိုရင်လည်းခဏလေးစောင့်နေပါအဲ့တော့ဒီတစ်ပတ်မှာမတိုးချဲပဲနဲ့နောက်အပတ်ဒီနောက်အပတ်ဒီမှာကိုတိုးချဲသွားမယ်ဆိုရင်တော့အဆင်ပြေပါလိမ့်မယ်နောက်စနေသားသမီးတွေကအယောင်းဝင်နေပတ်သက်ပြီဆိုရင်လည်းပဲရောင်းမဝယ်မလေးတွေဖြစ်တဲ့ဒါလေးကိုဂရုစိုက်ပေးပါနော်ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့မိမိရှိထားတဲ့အရာလေးတွေအဲထွက်တက်ပါတယ်ထွက်တက်တယ်ဆိုတာကကိုကဥမာနောက်ထပ်တစ်ခုလိုချင်လို့ဒီနှစ်ခုကထွက်သွားတယ်ရလာတဲ့အဲ့တစ်ခုကဒီနှစ်ခုထဲအဆမတန်နဲ့ကြီးကြီးမားမားလေးတစ်ခုကိုရရှိစေမယ်လို့တွေ့ရပါတယ်ဒါကြောင့်မို့လို့ကောင်းသောထွက်ခြင်းလို့ပြောချင်ပါတယ်မိတ်ဆွေကံဆရာသမားကံမိမိကိုမိတ်ဆွေဒီဆရာသမားတွေကအထင်မြင်လွဲမှားတာမျိုးလေးဖြစ်တတ်ပါတယ်။ဒါကြောင့်မို့လို့အထင်မြင်လွဲမှားနိုင်လို့ပြန်ပြီးတော့စဉ်းစားကြည့်လိုက်တဲ့အခါမှာဘာကိုအဓိကထားလဲဆိုတော့အပြောဆိုပေါ့နော်။ကိုပြောလိုက်ဆိုလိုက်တဲ့အကြောင်းအရာလေးကဆရာသမားကမိမိကိုအထင်မြင်လွဲမှားသွားမလား။မိတ်ဆွေကမိမိကိုအထင်မြင်သေးသွားမလားပေါ့နော်။အဲ့ဒီအကြောင်းအရာလေးဖြစ်တဲ့တွေ့အတွက်ကြောင့်ဒါလေးကိုဗီယူဆိုင်ပေးပါအိမ်နဲ့ပတ်သက်ပြီးတော့အင်မတန်မှအိမ်အပေါ်မှာစိတ်တွေရှုပ်ထွေးနေရတာမိုးကြက်နေရတာအိမ်ကိုတခုခုတာဝန်ယူလို့ဇနဲ့စိတ်အပြည့်အဝရှိတယ်ဒါပေမဲ့ကို့မှာအဲ့ဒီအင်အားမရှိသေးဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မို့လို့စိတ်ထဲမှာအိမ်အတွက်စိတ်မကောင်းဖြစ်နေရတာမျိုးလေးကြုံရတတ်ပါတယ်အောက်လက်ငယ်သားသားသမီးတွေကအကူကြီးကောင်းလေးတွေအထောက်ပံ့ကောင်းလေးတွေအမြဲတမ်းနှွေးထွေးမှုကောင်းလေးတွေပေးပါလိမ့်မယ်ရန်အနေနဲ့လုံးဝမတွေ့ရပါဘူးစနေသားသမီးတွေဟာရန်အနေနဲ့မတွေ့ရတဲ့အပြင်လူချစ်လူခင်ပေါ်နေပြီးတော့မျက်နှာပွင့်လန်းမိလို့လည်းတွေ့ရပါတယ်စနေသားသမီးရဲ့အခြေအကံကတော့ဒီအချိန်မှာမိမိအနေနဲ့အရာရာကိုစိတ်ကိုစိတ်ပြဖြစ်နေပြီးတော့ဘာသာရေးဘက်ကိုပဲအေးချမ်းစွာနေထိုင်နေတာမျိုးလေးလည်းတွေ့ရပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲမိမိအိမ်တော်ဘက်နဲ့မိမိနဲ့အလှူအတန်းလေးတွေကိုတက်ညီလက်ညီနဲ့လှုပ်ဆောင်နေရတာမျိုးလေးလည်းကြုံရပါလိမ့်မယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့စူးစူးမတွေ့ရဘူး။စနေသားသမီးတွေကမိမိကတော့ကြည့်လိုက်ရင်တောင်းတော့ပြီပဲ။ဒါပေမဲ့ကိုကတော့သူများအတွက်ကိုအမြဲတမ်းပြုစုပေးနေရတာ၊သူများအတွက်ကိုဘာလေးပဲဖြစ်ဖြစ်လိုက်လုပ်ပေးနေရတာဒါလေးတွေနဲ့စိတ်ပင်ပန်းမိုးနေတဲ့အရာမျိုးလေးကြုံရတတ်ပါတယ်။အေးချမ်းချင်းငြိမ်းချမ်းချင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။ကိုမျော်လင့်တောင်းတနေတဲ့ငွေကြီးပဲဖြစ်ဖြစ်တန်ဖိုးကြီးတဲ့ပစ္စည်းပဲဖြစ်ဖြစ်နောက်အလုပ်ကိစ္စပဲဖြစ်ဖြစ်အဲ့ဒါလေးတွေဟာအဆင်ပြေလာမယ်အောင်မြင်လာမယ်လို့လည်းတွေ့ရပါလိမ့်မယ်။ကံနဲ့ပတ်သက်ပြီးတော့စနေသားသမီးတွေအင်မတန်မှကံအားအရန်ကောင်းပါတယ်ထီထိုးကန်ဆန်းမယ်ဆိုတဲ့စနေသားသမီးတွေနှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပေးပါထီကံအားနဲ့ကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစင်းတဲတဲရရှိပိုင်ဆိုင်ရှိပါပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိလေဆိုတော့မိမိတီသူတစ်ပါးကမိမိကိုလိမ့်လာလိမ့်လေတာလှည့်ပြားတာလိမ့်ညာတာပေါ့နော်အဲ့လိုမျိုးလေးလေခံရတတ်ပါတယ်ဒါကြောင့်မို့လို့ကိုယ့်ဘက်ကနေပြီးတော့မှတခုခုဆုံးရှုံးပြီးပါသွားတဲ့လိမ့်ညာမှုမျိုးဆိုရင်တော့မခံပါနဲ့မိမိအနေနဲ့စကားအရာမှအလေးခံရတယ်ဆိုရင်တော့သိပြဿနာမရှိဘူးအဲ့တော့စနေသားသမီးတွေအတွက်ကိုဆရာမအကောင်းဆုံးဖြစ်စေမယ့်ယရိယာဒီကောင်းလေးပေးချင်ပါတယ်။စနေသားသမီးတွေပြုလို့ဆောင်ရမယ့်ယရိယာလေးကအိမ်ရဖျားမှာလူဆံပြုတ်ကလေးစွန့်တော်ကပ်လူပေးခြင်းဖြင့်ကိုလိုအင်စနာတွေအားအလုံးတွေဟာအေးအေးချမ်းချမ်းနဲ့ရရှိပိုင်ဆိုင်စီမင်းလူလေးတွေ့ရပါတယ်ရှင်။သူကျော်လက်300ခန္ဓာတတဝါချမ်းသာကိုသိမြဲပါစေ။ဥပယံမိခင်စဉ်ဝိညာဉ်ကြပါစေ။လူချင်းချင်းလက်ပဲချင်းကင်းရှင်းကြပါစေ။ဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေ။
အချင်းချင်းကြီးရှင်ကြပါစီဒုမေသာသာကဘာလွန်ငင်းညာကြပါစီအကျွန်တော်ဒီယနေ့ဟုပြမြဌာနကုသိုလ်ဒီလောက်ကုသိုလ်ဘာနာကုသိုလ်ပဋ္ဌာန်းတရားမြတ်ကြီးရွှေဖော်ပေါ်မြတ်ပုဇော်ကုသိုလ်တော်နေတန်ကြီးလူရန်တော်ရေလူရနာကုသိုလ်တွေဖူပါပါ၎င်းမိုးရီရှင်မဆာရေလေရှင်ပြမြဌာနကုသိုလ်ဒီလောက်ကုသိုလ်ဘာနာကုသိုလ်အစရှိတော်ကုသိုလ်ကောင်းမှုစုတွေဖူပါပါအကျွန်တော်ယူသည်ရှင်မူးမြေကိုမြေပါ
ကျွန်တော်ဤခြံသောခြံသောနမီရလကောင်းဒင်းသောသောခနမီပြင်းသောမေစာတော်ရလကောင်းနမီမြန်ရလကောင်မြစ်ဆိုင်ဖားဆိုင်နဲ့အပေါင်းတို့ရလကောင်ပူဆောင်နဲ့အင်းဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့ရပွဲဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့ရုပ်ကုစုနဲ့ဘုံကုစုနဲ့အာဃာတနဲ့အစရှိတော်နဲ့မြန်နေတကွာဒါနာကိုစောင့်ရလို့ရှိတော်သာသောနမီလေးပါးနဲ့တကွာနဲ့တို့တနည်းဂ
ဒီလိုမျိုးအမေပုံညာကိုကြည်ဒါမေကောင်းမှုတော်မကကြည်